September 19ရက်နေ့က American Congress လို့တော်မှာ Congress ရဲ့အမြင့်ဆုံးရွှေစိတ်စုကိုဒေါအောင်ဆန်းစုကြည်ကိုကြီးမြတ်တဲ့နေရာမှာဝန်ကြီးကိုယ်တိုင်တက်ရောက်ခဲ့တဲ့အတွက်အားလုံးကအားသက်တရောဖြစ်ကြပါတယ်ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ကလည်းဒါအမျိုးသားရင်ကြားစီရင်နဲ့တိုင်းပြည်ပြန်လည်ထူထောင်ရေးနောက်ပြီးတော့ပြည်ပြန်ပြောင်းလဲရေးကိစ္စတွေမှာအမတန်အားတက်မိပါတယ်လို့ထုတ်ဖော်ပြောကြားခဲ့ပါတယ်ဝန်ကြီးအနေနဲ့ကောဒါဆိုလို့ရှိရင်ဒေါအောင်ဆန်းစုကြည်အခုလိုအမေရိကန်ရဲ့အမြင့်ဆုံးစုစိတ်ချင်းမြင့်ခံရတဲ့အပေါ်မှာကိုယ်တိုင်တက်ရောက်ခဲ့ပြီးတော့ဘလို့များမြင်တွေ့သဘောထားလေးပေးကြပါမယ်ခင်ဗျာကျွန်တော်တို့မြန်မာနိုင်ငံကလူတယောက်ဒီလိုအစ်မြင့်ဆုံးဘွဲ့စိတ်ကိုရတယ်ဆိုတာကျွန်တော်တို့ကဘွန်းတာတယ်ဘာလို့ဆိုဒီလိုဘွဲ့စိတ်ချင်းမြင့်ခံရတယ်ဆိုတာကျွန်တော်တို့မြန်မာနိုင်ငံကိုဂုဏ်သက်စေပါတယ်အဲ့တော့ဒီပွဲမှာလည်းဟိုကျွန်တော်တို့ပြောပြောနေတာပေါ့တမန်တော်ကြီးလက်ရှိတိုင်းပဲပြောပါတယ်all inclusive all inclusive ဆိုပြီးတော့ပြောတာရှိပါတယ်အားလုံးပါဝင်ပြီးတော့မှဒီ democratic reform ကိုလုပ်ရမယ်ဒါလည်းဘာပဲဖြစ်ဒီဥစ္စာအခုတောင်းဆဆွကြည်ကိုယ်တိုင်လဲဟိုလွတ်တော်တွေကိုရောက်ပြီးတော့မှနိုင်ငံတော်ကိစ္စရပ်တွေကိုသူဆောင်ရွက်နေပြီကြောင့်မလို့ကျွန်တော်အနေနဲ့ဒီပွဲကိုဟိုတောင်းဆဆွကြည်ကိုယ်တိုင်ကလည်းဖိတ်ပါတယ်နောက်အမေရိကန်နိုင်ငံလည်းဖိတ်ပါတယ်ကြောင့်မလို့ကျွန်တော်ဒီမှာလာပြီးတော့တက်တာဖြစ်ပါတယ်ဒီပွဲကိုတက်ရတာအတွက်လည်းအများကြီးဂုဏ်ယူတာပေါ့လीဝင်လည်းဝန်တာပါဟုတ်ကဲ့ခင်ဗျအဲ့တော့ဟိုဝင်ကြီးအနေနဲ့အခုသမရယုံဝင်ကြီးအနေနဲ့အဓိကတာဝန်ယူတာကတော့နိုင်ငံအမျိုးသားလုံခြုံရေးအမျိုးသားနောက်ပြီးစီးလုံးညီညွတ်ရေးကိစ္စတွေနဲ့ပတ်သက်ပြီးတော့တာဝန်ယူဆောင်ရွက်နေတယ်လို့လည်းကျွန်တော်ကြားသိရပါတယ်ဒီနေရာမှာနိုင်ငံတကာကရောပြည်တွင်းကပါအထူးတလဲစိတ်ဝင်စားရှိနေကြတဲ့အချက်ကတော့ကချင်ပြည်နယ်ကကိစ္စတွေပါပဲမြန်မာအစိုးရအနေနဲ့ကချင် KIA တပ်ဖွဲ့တွေနဲ့ငင်းရည်ဆွေးနွေးမှုတွေလုပ်နေတယ်ဆိုပေမဲ့လည်းမကြသေးခင်ရက်ပိုင်းတွေအတွင်းမှာပဲလိုင်ဇာမျိုးလိုင်ဇာဌာနချုပ်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေရှိခဲ့တယ်ဆိုတော့ဒီပွင့်လင်းရာသီအတွက်ထိုးစစ်စင်တာတွေများရှိနေသလားအစီအစဉ်တွေများရှိနေသလားဆိုပြီးတော့ဟိုစိုးရိမ်မှုတွေရှိနေပါတယ်ဒါနဲ့ပတ်သက်ပြီးတော့ဝန်ကြီးအနေနဲ့ကျွန်တော်တို့ကိုနည်းနည်းလေးရှင်းပြပါလားခင်ဗျာဟိုကချင်ကိစ္စကတော့ဟိုတကယ်တော့ဒီလိုပြဿနာတွေဖြစ်တယ်ဆိုတော့ဟာတက်တည်ရောထွေးနေလို့ပေါ့ဟိုဒီဘက်ကတက်တီးကလည်းဟိုဘက်ကိုရောက်ဟိုဘက်ကတက်တီးကလည်းဒီဘက်ကိုရောက်အဲ့လိုရောထွေးနေတဲ့ခိမ့်မှာအခါမှာဟိုလောကကိန်းတာအရန်ခက်ပါတယ်ဟုတ်ကဲ့အဲ့တော့ဘာပဲဖြစ်ဖြစ်ဟလာကျွန်တော်တို့ဒီတက်တီးအနေနဲ့ရိတ်ခါတွေတဲကြမယ်အဲဖျားနာတဲ့လူမမာတွေကိုပြန်ပြီးပို့ကြမယ်ဟလာအက်ဘင်ကိစ္စတွေဆောင်ရွက်ကြမယ်အဲ့လိုဆောင်ရွက်တဲ့အခါမှာသူ့နဲ့ကိုယ်နဲ့ရှုပ်နေရင်တော့ဒီလိုပြဿနာတွေဖြစ်မှာပဲကြောင့်မလို့ကျွန်တော်တို့ peace processor မှာအတိကအရေးကြီးဆုံးကတက်တေတစ်ခုနဲ့တစ်ခုကခောက်ဝဲဝဲကိုရအောင်ရွှေ့ရမှာပေါ့ဗျာတက်ဆုပ်တယ်လို့ပြောရင်တော့ဒါတိတ်ခါကြတယ်ဒါမနိုင်လို့ဆုပ်တာလို့ပြောမယ်ပုတ်ပါဘူးကျွန်တော်ပြောတာရွှေ့ရမှာပေါ့အဲဒီဘက်ကနည်းနည်းရွှေ့ဟိုဘက်ကနည်းနည်းရွှေ့အဲ့လိုရွှေ့လိုက်ရင်နောက်3ငါးလောက်ရွှေ့လိုက်ရင်တယောက်တစ်ယောက်က5ကီလိုမီတာလောက်ကကောက်သွားမယ်ကျွန်တော် peace processor မှာလည်းအနည်းဆုံး5ကီလိုမီတာတက်တေခွာထားရမယ်ဆိုတာကိုဒါပါပြောပြတာဖြစ်ပါအခုကတယောက်တစ်ယောက်ကတိတ်မကွာတဲ့နေရာမှာရှိုးထဲမှာလဲတူတူတောင်ထိပ်မှာလဲတူတူဟိုလှမ်းပြောရင်လဲကြားရတယ်အဲ့လိုနေရာမျိုးတွေမှာဒီလိုပြဿနာတွေကဖြစ်နေမှာပဲအဲ့တော့နိုင်ငံတော်သမ္မတကြီးကလဲဒီလိုင်ဇာကိုမတိုက်ပါဘူးဆိုတာလဲသူကိုယ်တိုင်လဲပြောတဲ့ဆက်မှာပါပြီးတာပါဒါကဘာပဲဖြစ်ဟလာဟိုအခုကျွန်တော်လုပ်နေတဲ့အပိုင်းမှာလဲဟလာ၃ညတိတိကျွန်တော်ဆွေးနွေးခဲ့ပြီဟုတ်ကဲ့အခု၄ညမြောက်ဆွေးနွေးပွဲမှာတက်နေရရွှေထားရေးကိစ္စတွေကျွန်တော်လုပ်မှာပဲအဲ့တော့ကချင်ဘက်ကလည်းကျွန်တော်ဒီတက်အားလုံး140လောက်ရွှေ့ပေးပါဆိုတော့သူကပြောတယ်ပေါ့ကျွန်တော်လည်းဒီကပြန်လာပြီးတမန်ကြီးလည်းတင်ပြတယ်တက်ကိုလည်းကျွန်တော်တင်ပြတယ်ပြီးတဲ့ခါကျတော့ဒီညားလေးကလည်းတို့ညားလေးလည်းရွှေ့ပေးမှာပဲအဲ့တော့အဲ့ဒီရွှေ့ပို့ဖို့အတွက်ကတော့စပွဲပိုင်းရောက်ဖို့လိုတယ်ဒီစပွဲပိုင်းမှာလည်းတက်ကဲကိစ္စဖြစ်တဲ့အတွက်တက်ကအကြီးကဲတွေပါဖို့လိုတယ်အဲ့တော့တက်ကအကြီးကဲတွေကလည်းဥမာကျွန်တော်တို့ဒီဟိုဒုတိယတက်မလို့ကောက်ဝဲဦးစီးချုပ်ဘူဂျိုကြီးဆိုးကိုယ်တိုင်လည်းဒီပွဲကိုတက်မယ်အဲ့တော့ तू တက်မယ်ဆိုရင်ကျွန်တော်ကတော့ဘယ်နေရာပဲဖြစ်သွားလို့ရတာပေါ့ तू ကတော့တက်မလို့ဒုတိယကောက်ဝဲဦးစီးချုပ်ဖြစ်တဲ့အတွက်အဲသူတို့နေမြေသူတို့ခေါ်တဲ့နေရာတော့သွားလို့မရဘူးဟုတ်ကဲ့ဒါမှမဟုတ်ကျွန်တော်ကပထမအဆင့်သူတို့ပြောတယ်နေရာရွေးနေကြတယ်အဲကျွန်တော်ကဘုံမွာလှုပ်ချင်တယ်လို့ပြောတယ်သူတို့ကမဟုတ်ဘူးလွယ်ကျဲရဲ့မြောက်ချမှာရှိတဲ့သူတို့ဒေသပရင်ဂွန်မှာလှုပ်ချင်တယ်လို့ပြောတယ်အဲနောက်တစ်ခါထပ်ပြီးတော့ဒီနေရာတွေကိုညှိလို့မရတဲ့ခါကျတော့ကျွန်တော်ကမူဆယ်မှာလှုပ်ချင်တယ်လို့ပြောတယ်အဲသူတို့ကရွှေလီကိုလှုပ်ချင်တယ်လို့ပြောတယ်တဖြည်းဖြည်းတော့ညှိလာတာပေါ့ဗျာညှိလာတာပေါ့အခုနောက်ဆုံးကျတော့တမရကြီးကကဲမထူပါဘူးမင်းနေပြည်တော်မှာပဲလှုပ်ရအောင်သူမျက်စိရှိမှာပဲလှုပ်ကြရအောင်အဲ့ဒါဘယ်တော့လောက်ဖြစ်လာမလဲခင်ဗျအဲ့ဒါကိုကျွန်တော်နေရာညှိနေတယ်
အဲ့ဒါနေရာညှိတာကိုသူတို့ပြောလိုက်တာနဲ့ဒါဆိုရင်ဟိုကျွန်တော်တို့သဘောပိုင်းကိုရောက်လာကြပြီရောက်လာရင်တက်ကလည်းဟိုဘက်ဒီဘက်အတိုးလျှော့တွေလုပ်ဖို့လဲအကြမ်းမြင့်အဖြစ်သဘောတူထားတယ်အဲ့ဒါလို့ပြီးတာနဲ့ဒါကျွန်တော်တို့အပစ်ခတ်တွေရပ်သွားပဲဆိုရင်ကျွန်တော်တို့နောက်ထပ်လိုက်တဲ့ political dialogue တွေဘာလို့ဆိုတာကျွန်တော်စက်တိုက်ဝင်လို့ရတယ်အဲ့တော့ကျွန်တော်အဓိကမေးချင်တာတော့အခုလာမဲ့ဒါပွင့်လင်းရသည်လဲရောက်ခံနေနေပြီပွင့်လင်းရသည်ထိုးစစ်တွေကတော့ဖြစ်လာဖို့မရှိဘူးဆိုတာတော့ဝန်ကြီးအနေနဲ့အာမခံနိုင်ပါဘူး။အဲကျွန်တော်အနေနဲ့ဒါကတော့နိုင်ငံတော်သမ္မတကြီးကလည်းပြောထားပြီးသားဖြစ်တယ်လေ။ခုခံစစ်မှအပဆိုတာဒီအမင်းကပြတ်မှမပြတ်တာပဲ။ဟုတ်ကဲ့။အဲ့တော့ဒီဥစ္စာဘာပဲဖြစ်ကျွန်တော်အမခံရဲတယ်။ဘာလို့ဆိုတော့ဒါတက်မလို့ဆိုတာလဲတမိန့်တန်တန်နဲ့အထက်ကပေးတဲ့အမင်းစနစ်တိုင်းပဲလုပ်တာပဲဖြစ်တာပဲ။အဲ့တော့သူကလည်းဒါလိုက်နာမှာပဲ။အဲ့တော့ဘလို့မှဖြစ်လာစရာအကြောင်းမရှိပါဘူး။ဟုတ်ကဲ့ခင်ဗျ။အဲ့တော့ဒီဝန်ကြီးရဲ့တခြားတာဝန်တွေထဲမှာဒီနိုင်ငံတော်လုံခြုံရေးအမျိုးသားလုံခြုံရေးကိစ္စတွေဆိုတော့အထူးသဖြင့်ဒီရခိုင်ပြည်ထဲမှာဖြစ်နေတဲ့ကိစ္စတွေကိစ္စဩဝန်ကြီးအနေနဲ့ခိုင်တွယ်ဆောင်ရွက်ရတာရှိသလားခင်ဗျာအထူးသဖြင့်ရခိုင်ဘက်မှာမွတ်စလင်ဘင်္ဂါလီရိုဟင်ဂျာတွေနဲ့ဒေသခံတိုင်းရင်းသားရခိုင်လူမျိုးတွေကြားထဲမှာဖြစ်နေတဲ့ပြည်ပခိုင်နဲ့ပတ်သက်ပြီးတော့ပြေလည်သွားအောင်ဝန်ကြီးတို့အနေနဲ့ဘာတွေများဆောင်ရွက်နေရရှိလဲဘယ်လိုသဘောထားရှိလဲခင်ဗျာဟိုဒီကိစ္စကတော့ကျွန်တော်တို့ကက်ဘိနက်မင်းနစ္စတာတယောက်အနေနဲ့ကတော့ဘာပဲဖြစ်ဟလာဒီကက်ဘိနက်ကိုစားတော့တာဝန်ရှိတာပေါ့ဒါမဲ့လဲကျွန်တော်ကအဲ့ဒီကိစ္စကိုတော့တိုက်ရိုက်မကင်တွေးရအောင်ပေါ့ဟုတ်ကဲ့ကျွန်တော်တို့အစိုးရရဲ့သဘောထားကတော့ကျွန်တော်တို့ကဟိုရခိုင်လို့လည်းမပြောကျင်ဘူးဘင်္ဂါလီလို့လည်းကျွန်တော်မပြောကျင်ဘူးကျွန်တော်ပြောကျင်တာတော့ A party B party ဆိုပဲပြောကျင်တယ်အဲ့တော့အင်းရနေရာဆွေးမှုကျွလွန်းနေဆိုရင် A party ကိုဥပဒေအရအေးယူမှာပဲ B ကရာဆွေးမှုကျွလွန်းနေဆိုလဲ B party ကိုအရအေးယူမှာပဲဟိုမျက်နှာလိုက်စရာလည်းမလိုပါဘူးဒါ rule of law ဆိုတဲ့အတိုင်းပါပဲအဲ့တော့ဒီလိုကျွန်တော်တို့ကဒီလိုပဲလုပ်သွားမှာပဲကဲပြီးရင်သူတို့အခွင့်အရေးပေးတဲ့အခါမှာလဲဥပဒေစည်းမျဉ်းတွေရှိတာပဲလေဟုတ်ကဲ့ကျွန်တော်တို့ကဟိုလာဝကဥပဒေဒီဥပဒေတွေရှိတယ်ဒါရင်းနဲ့ကျွန်တော်တို့ကဥပဒေမရှိရင်တော့လဲတမျိုးစဉ်းစားမှာပေါ့ဒီဥပဒေရှိရတဲ့အတိုင်းဒီဥပဒေကိုပဲကျွန်တော်တို့အသုံးချမှာဖြစ်တယ်အဲ့တော့ခုလောလောဆယ်ဖြစ်နေတဲ့ကာလမှာတော့တွေးဆနေတာပေါ့တွေးဆနေတယ်ဟလာအဲသူတို့ဒါကိုကူဒေါင်းလုပ်အောင်ပါပေါ့အချိန်တိုင်းတာတစ်ခုကျွန်တော်ကူဒေါင်းလုပ်မယ်လုတ်ပြီးတဲ့အခါမှာအဲ့ဒီဇဲဥပဒေတွေနဲ့ပဲဆက်ပြီးဆောင်ရွက်သွားမှာဖြစ်တယ်ဘဒုမြဘဒုမှလည်းမျက်နှာလိုက်စာမလို့ပါဘူးဒီဥစ္စာဥပဒေတိုင်းပဲဥပဒေကြောင်းရပဲကျွန်တော်ဆက်လက်ဆောင်ရွက်သွားဖို့ပဲရှိပါတယ်ဟုတ်ကဲ့အခုဆိုရင်လည်းကျွန်တော်တို့ကဟိုလွတ်တက်တဲ့စုံစမ်းစစ်ဆေးခုံရုံးဆိုတာကျွန်တော်ဖွက်လိုက်တာပေါ့အဲ့ဒီခုံရုံးထဲမှာလည်းဘာသာပေါင်းစုံပါတယ်လူမျိုးပေါင်းစုံပါတယ်အဖွဲ့စည်းပေါင်းစုံကလူတွေထည့်ထားတယ်ပညာရှင်တွေပါပညာရှင်တွေပါတယ်အဲ့ဒီပညာရှင်တွေကလည်းအခုနှစ်ကြိမ်လောက်နေမြန်မာသွားပြီးတော့အသေးစိတ်စုံစမ်းတာတို့မေးမြန်းတာတို့လုပ်ပြီးပြီးအဲပြီးရင်သူတို့ရှာအစင်ကသားတွေတက်လာမှာပဲဒီအစင်ကသားတွေကိုကြည့်ပြီးတဲ့အခါမှာနိုင်ငံတော်သမ္မတကြီးကဆက်လက်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီကိစ္စကတော့ဆိုတော့ဝန်ကြီးပြောသလိုဝန်ကြီးအနေနဲ့ဓာတ်ရိုက်ပါဝင်ပတ်သက်တဲ့အခြေမရှိတဲ့ကိစ္စပေါ့နော်ဒါပေမဲ့ကျွန်တော်တို့ကြားတဲ့တခြားဝန်ကြီးအနေနဲ့ဓာတ်ရိုက်ပါဝင်ပတ်သက်နေတဲ့ကိစ္စတွေကတော့ပြည်ပမှာရောက်နေတဲ့အထူးသဖြင့်ထိုင်းနိုင်ငံမှာရောက်နေတဲ့နေဆက်တွေမှာရှိတဲ့ဒုက္ခတွေနေရပြန်ရေးကိစ္စမကြသေးခင်ကပဲဝန်ကြီးကိုယ်တိုင်လည်းဒီထိုင်းနိုင်ငံမှာတာဝန်ရှိသူတွေနဲ့တွေ့ပြီးတော့ပြည်ပမှာရောက်နေတဲ့ဒုက္ခသည်တွေပြည်တွင်းပြန်လာနိုင်ရေးဖြစ်နိုင်လို့ရှိရင်ရှေ့နှစ်အတွင်းမှာတစ်နှစ်အတွင်းမှာပြန်လာနိုင်ရေးဆိုပြီးတော့ပြောတာကြီးကျွန်တော်ကြားပါတယ်အဲ့တော့ဒီဒုက္ခသည်တွေနေရပြန်လာဖို့အတွက်ဆိုရင်လုံလုံချုံချုံနဲ့သူတို့ရဲ့ဘဝအတွက်ဖြစ်လာဖို့ဆိုရင်ဝန်ကြီးတို့အနေနဲ့ဘာတွေများအာမခံချက်ပေးဖို့ဘာတွေများလှုပ်ဆောင်ပေးဖို့ရည်ရွယ်ချက်တွေရှိတယ်ခင်ဗျအဲဒုက္ခသည်လို့ပြောတဲ့အခါမှာဟိုနှမျိုးနှစ်ဆတွေ့ရတာပေါ့ဥမာပြင် IDP လို့ခေါ်တဲ့အတန်းစားတစ်ခုနဲ့ refugees လို့ခေါ်တဲ့စစ်ပြေးဒုက္ခတဲ့အတန်းစားဆိုပြီးနှစ်ခုရှိတာပေါ့အဲသူတို့သူဒီအဖွဲ့တွေဘာကြောင့်အဲ့ဒီကိုရောက်နေကြလဲထွက်ပြေးနေကြလဲဆိုရင်သူတို့နေတဲ့နေရာမှာမလုံခြုံလို့ပေါ့ဗျာမလုံခြုံလို့ထွက်ပြေးကြတယ်အကယ်၍သူ့နေပြည်လုံခြုံနေဆိုရင်သူတို့ပြန်လာကြမှာပဲအဲ့တော့ဒါကသူ့နေမျိုးလုံချုံပြီဆိုရင် तू ပြန်လာဖို့ဆိုတာဟာစောစောပြန်လာတဲ့လူကသူ့လေလေသူ့ယာလေသူ့ခြံလေ तू ပြန်ရမှာပေါ့အဲမလုံချုံလို့ထွက်ပြေးတယ်လုံချုံရင်ပြန်လာကြမှာပဲအပြန်တော့ကြတဲ့လူကဒီအခွင့်အရေးတွေဆုံးရှုံးပါပဲအဲ့တော့ပြန်လာတဲ့ခါမှာလဲကျွန်တော်တို့ကသူတို့ကိုသူတို့နေမျိုးမှာကျွန်တော်တို့ကတကယ်လုတ်ပေးရမယ့်ဥစ္စာတွေကဒီမိုင်းနင်းလုတ်ပေးရမယ်မိုင်းရှာပေးရမယ်ပြီးတဲ့ခါမှာသူတို့ရှယ်တာပေါ့အဆောက်အဦတွေပြန်ဆောက်ပေးရမယ်ပြီးရင်သူတို့တနစ်စာလောက်တော့ကျွန်တော်တို့ကထမင်းကျွေးထားနိုင်ရမယ် food security ဟလာအဲ့ဒီနှစ်အတွင်းမှာပဲကျွန်တော်တို့ကသူတို့ရဲ့လေယာဉ်လုပ်ငန်းတို့ခြံလုပ်ငန်းတို့ဒီလိုလုပ်ငန်းတွေကိုပြန်လုပ်နိုင်အောင်အတွက်လမ်းကြောင်းကိုပြန်ပြီးတော့ဒီလမ်းကြောင်းကိုပြန်တင်ပေးရမယ်ဒါတွေကကျွန်တော်တို့ရှင်မှာစီမံချက်ရှိပြီးသားပါအဲ့တော့အခုဆိုရင်အောက်တိုဘာလလောက်ဆိုရင်ကျွန်တော်ပွင့်လင်းရာသီရောက်တော့မယ်အ
ဒီပွင့်လင်းရာသီမှာကျွန်တော်တို့ကဒါကိုစတင်ဆောင်ရွက်မှာပဲအဲ့တော့ဒီ IDP တို့ refugee ဆိုပြန်တယ်မပြန်ဘူးဆိုတာဟာသူတို့စိတ်ပေါ်မှာပဲမူတည်တယ်အတင်းပြန်ခိုင်းရင်လည်းစိတ်မပါမနဲ့ပြန်ခိုင်းရင်အထိပဲမရှိဘူးထွက်သွားတော့ကလည်းသူတို့ဒီနေ့မြေမေးချမ်းလို့သူတို့သဘောနဲ့သူတို့ထွက်သွားတာဖြစ်တယ်အေးချိုင်းနဲ့သူ့သဘောနဲ့သူပြန်လာမှာဖြစ်တယ်ဘယ်သူမှလည်းတွန်းအားပေးစရာမလိုဘူးဘယ်သူမှလည်းတိုက်တွန်းစရာမလိုဘူးတရားကသူ့ဟာသူ automatically သူ့ဟာသူနည်းမြေလုံခြုံရင်ဖြစ်သွားမဲ့ကိစ္စတွေပဲအဲ့တော့နည်းမြေကလုံခြုံလာမဲ့အလားအလာတွေရှိနေပြီအဲလုံခြုံအခုကဆိုရှင်းပြောရင်ကချင်ပြည်နယ်ကလွှဲရင်ဂျန်တဲ့နေရာတွေမှာတနက်တန်နေရာဆဲနေပါပြီအဲဆဲနေတဲ့အတွက်ဘာပဲဖြစ်သူ့နေရာသူပြန်လာကြတော့မှာပဲပြန်လာတဲ့ခါမှလည်းကျွန်တော်တို့ဒါတွေကိုလုပေးနိုင်အောင်အတွက်ကြိုပြီးတော့စဉ်းစားကြိုပြီးတော့ပြင်ဆင်နေတာပေါ့ဗျာနောက်တစ်ဆက်တည်းပြောချင်တာကတော့အကယ်၍သူတို့ပြန်လာတဲ့ခါမှာကိုယ့်ရွာလည်းကိုမပြန်တော့ဘူးအဲကိုချန်လည်းလေယာလုံးငန်းလည်းမလုတော့ဘူးခြံလည်းမဆိုင်တော့ဘူးဆိုတဲ့လူတွေကြားတဲ့ခါကျတော့ကျွန်တော်ကနေဆက်ဒေသတွေမှာ industrial estate လေးတွေစောက်ပဲစောက်ပြီးအဲ့ဒီမှာဆက်ယုံအလုပ်ယုံတွေလုပ်မယ်အဲ့ဒီမှာဆိုရင်အလုပ်သမားများများခန့်လို့ရတဲ့ဆက်ယုံတွေဖြစ်တဲ့ agro based industry CMP လို့အထက်ချက်ဆိုဆက်ယုံတွေဒါတွေကိုကျွန်တော်အဲ့ဒီမှာလုပ်လိုက်လုံးလိုက်အဲ့ဒီမှာပဲတခါလဲသူကအလုံးလုံးလိုက်တယ်ဆိုရင်အကုန်လုံးကဒီပြဿနာတွေကဖြစ်ရှင်းသွားမှာဖြစ်တယ်။ဗစက်ကပြောတော့တော့လွယ်တယ်လို့ကမဲ့ step တွေကတော့အများကြီးပဲ။အခုဝင်းကြီးရဲ့ American ခီးစဉ်ဟာနိုင်ငံတော်သမ္မတကြီးဦးသိန်းစင်ရဲ့ခီးစဉ်အကျိုးအဖြစ်လာရောက်ပြီးတော့ဟိုညှိနှိုင်းမှုလေးတွေလုပ်ပေးတယ်လို့လည်းကျွန်တော်ကြားပြရပါတယ်။ဘလို့ညှိနှိုင်းမှုလေးတွေလုပ်ပေးသွားသလဲဆိုတာလေးသိပြစေ။ဟာအတိကတော့ဗျာဟိုသမ္မတကြီးလာတဲ့ခါမှာဒီမှာအခုလောလောဆယ်ဟိုနင့်ဟိုတကယ်ဟို issue တွေကတော့ကျွန်တော်တို့မှန်းကြည့်တာပေါ့ဗျာမှန်းကြည့်တဲ့အခါမှာ3ခုလောက်တွေ့ရတာပေါ့3ခုလောက်ကဘာလဲဆိုတော့ကျွန်တော်တို့ရခိုင်ပြည်နယ် Rohingya ကိစ္စ issue ပေါ့ဒီကိစ္စဒါလည်းကျွန်တော်ခင်ဗျားကိုခဏရှင်းပြပြပြီလေနောက်ပြီးတဲ့အခါမှာတိုင်းရင်းသားရေးရာကိစ္စတိုင်းရင်းသားရေးရာကိစ္စကလည်းဒါခုနကကျွန်တော်ဒါတော့ကျွန်တော်ကိုယ်တိုင်ကြံကြွယ်ပြီးလုပ်နေရတဲ့ကိစ္စဖြစ်တဲ့တည်းလေဒါလည်းကချင်ကိစ္စအစကျွန်တော်ဒါခင်ဗျားကိုရှင်းပြပြီဟုတ်ကဲ့နောက်ဆုံးတတိယကိစ္စကတော့ reform ပေါ့ okay political reform economic reform လေဒီကိစ္စတွေကိုဒါလေးတွေကိုဒီမှာလာပြီးတော့အသက်ဆိုင်ရာဌာနတွေမေးတဲ့များတဲ့ဥစ္စာကိုဒါကိုရှင်းပြပေးတာပေါ့ဗျာဟုတ်ကဲ့ရှင်းပြပေးတဲ့ခါကျတော့သူတို့လည်းကြိုသိမှာပေါ့ဗျာဒါတွေကိုသူတို့ကျင့်တဲ့အထိကျွန်တော်ရှင်းပြတာပါပဲအဲ့တော့မနေ့ကတွေ့တဲ့ဌာနတွေလည်းအများကြီးပါပဲသူတို့လည်းအားလုံးကဟိုကျွန်တော်ရှင်းပြတာပုံမှာအဲလက်ခံနေကျင့်တဲ့ကြတာတွေ့ရပါတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူး